ူ ETS ဆိုပြီးတော့တော့နာမည်စကြည့်တယ်ဗောနော်နာမည်စကြည့်ကြတယ်တဖြည်းဖြည်းဘလောက်ပဲကြည့်တာကြည့်တာကျွန်တော်တို့ငယ်တငယ်ချင်းတွေပြီးတော့ဟိုဘလောက်ပဲအလန်းဝေးတဲ့တငယ်ချင်းတွေနဲ့တွေ့တွေ့ဗောနော်အခုရင်ကဟိုလမ်းထိတ်မှာပဲတီးခဲ့တဲ့လူပဲဖြစ်ဖြစ်ဗောနော်သူကအဲ့လိုကြီးဟိုခွဲခြားခွဲခြားတစ်ခါမှမဆက်ဆံเนี่ยหัวตรวจหัวตะเน็บเปียเลยป่ะเนาะพ็อกเก็ตเนี่ยลอนช์หลุดออกได้หาเลยตะเน็บเปียဆိုတော့ကျွန်တော်ဒီပွဲလေးကိုဟိုဟိုအရင်เนี่ยလဲကိုယ်တိုင်းပ็อกเก็ตသုံးနေတယ်လို့ဆိုတော့လေဒီပွဲလေးကိုတက်ရောက်ဖြစ်တာပေါ့ညာအော်တချင်းအစ်စ်လေးဟုတ်ကဲ့တချင်းအစ်စ်လေးကတော့เนาะကျွန်တော်နောက်ထပ်ငွေနဲ့တချင်းလေးပေါ့เนาะနောက်ထပ်ငွေနဲ့တချင်းလေးကကြတော့ကျွန်တော်ဒီ2000အဲ့လောက်တည်းရကျွန်တော်ဒီစီမှာရှိတာတချင်းလေးပေါ့เนาะကျွန်တော်တငယ်ချင်းရင်မွားနေပြီးရေးပေးတာတချင်းလေးပေါ့အဲ့ဒီတချင်းလေးကိုအခုမှကျွန်တော်လဲဟိုအဲကျွန်တော်နည်းနည်းအားပေးတဲ့လူတွေရှိလာတဲ့အချိန်တွေမှာဒီချင်းလေးထုတ်ဖို့အချိန်ကောင်းမဲ့ထင်လို့ဆိုတော့အဲ့တချင်းလေးကိုဖတ်ပစ်ခဲ့လိုက်ဖတ်ပစ်တာပါခင်ဗျာဟုတ်ကဲ့ဟိုဟာအမတ်တရားကျန်သူတချင်းကျွန်တော်ပေးတာဟိုဟာ3ပုတ်လောက်ရှိရတယ်အာငငယ်တော့ကပေါ့နော်ငငယ်တော့ပေးတာ3ပုတ်လောက်ရှိတယ်အဲ့တရားမှာဒီတချင်းအဲ့3ပုတ်တည်းမှာလည်းကျွန်တော်ကိုယ်တိုင်အကြိုက်ဆုံးကလည်းဒီတချင်းလေးပေါ့နော်နောက်ထပ်မုံနဲ့ချင်းလေးပြီးတော့သူကအဲ့တုန်းကလည်းကျွန်တော်ဟိုဟာကျွန်တော်ကိုယ်တိုင်လည်းသူနဲ့အတူတူတချင်းတွေလောက်ရင်းနဲ့စူးစမ်းနေတဲ့ခါကျတော့သူကလည်းကျွန်တော်ဖြစ်စေချင်တော့လေအဲ့တချင်းလေးကိုကျွန်တော်အဲ့တုန်းကပေးတယ်အဲပြီးတဲ့ဟာကိုကျွန်တော်ကနည်းနည်းနောက်ကျရပြောရမှာနော်တချင်းလောက်တာနည်းနည်းသူနဲ့ရှင်နည်းနည်းနောက်ကျရခါကျမှအခုမှထုတ်ပြတဲ့ခါကျတော့ဟိုသူလည်းဟိုမရှိတော့ဘူးဆိုပေမဲ့သူလည်းဟိုဟာကျင်းနေဟိုဟာကျင်းနေအားရမယ်ထင်ပါတယ်ဗျာဟုတ်တယ်အဲအများကြီးပဲအများကြီးပဲသူကငငယ်တည်းကကျွန်တော်ចောင်းပါတယ်ကသူကဟိုဟာပေါ့နော်အာចောင်းတန်ဆုံးတီးဝိုင်းနေပါတယ်မှသူကနည်းနည်းခေါင်းဆောင်ပါတယ်ပြီးတော့အဲ့ guitar bass drum အကုန်လုံးငငယ်တည်းကသူကသူတော်တော်ចောင်းចောင်းကျင်တီးတတ်တယ်အဲတချင်းနေလည်းရေးရညာမှာတော်တော်လေးတော်တယ်ပြီးတော့နောက်သူအတန်ပိုင်းပေါ့အောင်လည်းတိပါမယ်နော်တန်ကတော်တော်လေးလူကောင်းသာတေးရလေအတန်ကြီးအကြီးနော်ဆိုတော့အဲ့ဒါလေးဟိုအများကြီးသူစီရတချင်းဆိုတဲ့အပိုင်းနေရောဟိုဒီဂီတာတီးရနောက်ဆုံးကွန်ပျူတာနဲ့ဒီတချင်းသွင်းတာအစားပေါ့နော်သူကအနီးကပ်ကျွန်တော်အမှန်တော့သူကအိမ်မှာပဲကျွန်တော်အိမ်မှာပဲအမြဲလာနေနေကြအိမ်ငယ်တုန်းကလေနေရာဆိုကျွန်တော်ကကြတော့ဟိုပစ္စည်းစိုက်တာသူကတီးတယ်အဲ့လိုကျွန်တော်ကွန်ပျူတာစိုက်တယ်ဂီတာစိုက်တယ်အဲ့ဒါစိုက်တယ်သူကတီးတယ်လုပ်တယ်ပေါ့နော်ဆိုတော့အဲ့ဒါနေသူလုပ်နေတာကြီးကြည့်ပြီးတော့အဲ့လိုဘေးကနေလေ့လာခွင့်ရခဲ့ပေါ့နော်အတငယ်ချင်းချင်းချင်းဆိုတော့လေဟိုသူအမေမင်းကိုရမ်းကြိုက်တယ်လို့တော့မပြောဘူးပေါ့နော်ဒါပေမဲ့စိတ်ထဲကတော့အဲသူသချင်းထွက်လာရင်တော့ခိုင်းကျန်ကိုကကြိတ်ဖီးတာတော်တော်ကောင်းလို့သချင်းနေရလေအဲဆိုတော့အဲသူအာသူကြိုက်ခဲ့ရတဲ့အပိုင်းဆိုရင်တော့အများကြီးပါပဲဒီ music လောက်တာနဲ့ပတ်သက်ပြီးတော့တော်တော်လေးကို talented ဖြစ်တယ်လို့ထင်ပါတယ်ဟုတ်အတူတူမလုပ်ခဲ့မိတာတော့မဟုတ်ဘူးပြကျွန်တော်တို့ကနည်းနည်းဟိုက music ပုံစံလေးနည်းနည်းကွဲတယ်ပြောရမှာမသိဘူးသူကကြတော့အဲ့ဒီတုန်းကစလုပ်တော့သူက modern rock ပုံစံသွားကျင်တာတဲ့ modern rock ပုံစံသွားကျင်တာဆိုကျွန်တော်ကအဲကျွန်တော်ကငငယ်တုန်းကကြာ punk rock တီးတယ်ဆိုတော့ line ကလည်းအဲ့တုန်းတိတ်မတူတဲ့ခါကျတော့မလုတ်ဖြစ်တဲ့သဘောပေါ့နော်ဟုတ်တူတူတွဲပြီးဟုတ်ကျန်တဲ့ဟာလားကျန်တဲ့ဟာနှစ်ပုတ်မှာကျွန်တော်အဲကျန်တဲ့နှစ်ပုတ်ကျန်တယ်ပေါ့နော်နှစ်ပုတ်ကျန်တာတပုတ်ပဲထွက်တော့မယ်ဘာဖြစ်လို့ဆိုတော့နောက်တစ်ပုတ်ကဟိုဒီခစ်နဲ့စာသားတွေကတိတ်အံဝင်တော့အဲအဲ့ကြောင့်အဲ့တပုတ်တော့မထွက်တော့ဘူးပေါ့နော်နောက်တစ်ပုတ်တော့ရှိတယ်အဲ့ဒါလေးတော့ဆက်လုံနေခင်ဗျဟုတ်ဟောကန်စားချက်ကလားသူကတချင်းကတော့အခုလိုပြောမယ်လုံနေတဲ့အချိန်မှာတော့တချင်းဒီပေါ့နော်ကျွန်တော်ပုံစံလေးပြန်ပြောင်းပြစ်တယ်ပေါ့နော်သူ့တချင်းတွေပုံစံပြန်ပြောင်းပြီးတော့တီးပြစ်တယ်အဓိကပုံစံပြန်ပြောင်းတာဆိုတော့ဟိုကကျွန်တော်ပုံစံနဲ့ကိုက်မဲ့ဟာလေးပြန်ပြောင်းပြီးတီးပြစ်တယ်တီးပြီးတော့ဆိုရဲအတန်သွားသွင်းတယ်အဲ့လုတဲ့ချိန်ကြီးမှာတော့ဘာမှတော့မဖြစ်သေးပေမဲ့တချင်းအဲ့ဒီနောက်ထပ်ငုံနဲ့ပြီးသွားတဲ့ခါတုန်းကတော့ဟိုအားလုံးပြီးသွားတဲ့ချိန်ထွက်လာတဲ့ချိန်တော့သူ့တတိယပေါ့နော်အမှန်တမ်းပြောရရင်တော့ဘာဖြစ်လို့ဆိုတော့အာသူသာရှိနေမယ်ဆိုရင်တော့ဒီဟာလေးဟိုကောင်းလားပေါ့ဗျာအဲ့လိုလေးမေးကြည့်ချင်တယ်ပေါ့နော်အဲဆိုတော့ဘာလို့လုပ်ပြီးတော့ဘာမှတော့တူမရှိပါဘူးအခုသူအဲဒီခုသူကြံခဲ့တဲ့တချင်းလေးတွေကိုကျွန်တော်အကောင်းဆုံးလုပ်မယ်ပေါ့ဆိုတော့အဲ့ဒါလေးပဲကျွန်တော်စဉ်းစားရမှာပါခင်ဗျာအဲတငယ်ချင်းချင်းနဲ့တက်တာတငယ်ချင်းကျွန်တော်တငယ်ချင်းနဲ့မှာဟိုကတော့တငယ်ချင်းတော်တော်လေးကိုတငယ်ချင်းအကန့်တော်တော်ပြည့်တဲ့တငယ်ချင်းတယောက်လို့ပြောရမှာကျွန်တော်ကမှမဟုတ်သူကသူရဲ့တငယ်ချင်းမှန်သမျှသူကညီကိုလိုဆက်ဆံတယ်ပေါ့နော်ဆိုတော့ဟိုကအဲ့လိုဟာလေးအဲ့လိုထားတတ်တဲ့စိတ်လေးဖြစ်ပြီးတော့နောက်တစ်ခုကကျတော့သူကျွန်တော်ကြိုက်တဲ့ချက်လေးကတော့နာမည်သူ ETS ဆိုပြီးတော့နာမည်စကြည့်တယ်ပေါ့နော်နာမည်စကြည့်တာလည်းတဖြည်းဖြည်းဘလောက်ပဲကြည့်တာကြည့်တာကျွန်တော်တို့ငယ်တငယ်ချင်းတွေပြီးတော့ဟိုဘလောက်ပဲအလန်းဝေးတဲ့တငယ်ချင်းတွေနဲ့တွေ့တွေ့ပေါ့နော်အခုရင်ကဟိုလမ်းထိတ်မှာပဲတီးခဲ့တဲ့လူပဲဖြစ်ဖြစ်ပေါ့နော်သူကအဲ့လိုကြီးဟိုခွဲခြားခွဲခြားတစ်ခါမှမဆက်ဆံအာတချို့လည်းတွေ့ဖို့မှာနော်ပြန်မှာသူ့ကိုဆိုတော့သူစိတ်ကအဲ့လိုမရှိဆိုတော့အဲ့ဒါလေးလေးစားတယ်ကျွန်တော်အတူယူရသူ့ဆရာတူယူတာလေးဆိုတော့အဲ့ဒါလေးကြိုက်တယ်ခင်ဗျသူ့